အားလုံးမင်္ဂလာပါခင်ဗျာ Soundtribe Channel ကနေပြန်လဲကြိုကြိုက်လိုက်ပါရတယ်ကျွန်တော်နာမည်ဂျာတော့ KB ပါကျွန်တော်ဒီနေ့တကယ်ချင်းတို့ကိုမျှဝေပေးမယ့်အကြောင်းအရာကတော့ playlist အကြောင်းကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အရှိဗီဒီယိုမှာကျွန်တော် Channel Rack ရဲ့ဒီ full details ကိုကျွန်တော်ရှင်းပြပေးပြီးွားဖြစ်ပါတယ်နောက်ပြီးတော့ Music Theory ကိုလည်းကျွန်တော်ရဲ့ဒီ YouTube Channel မှာကျွန်တော်မျှဝေပေးဖို့ဖြစ်ပါတယ်အဲ့ဗီဒီယိုတွေကိုကြည့်ချင်တဲ့ဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုရဲ့အောက်က description မှာတွားရောက်ပြီးတော့လေ့လာနိုင်ပါတယ် Okay အာအဲ့ဆိုရင်ကျွန်တော်ဒီ playlist ကြောင်းကိုပြောရမယ်ပေါ့နော် playlist ဆိုတာကဘာလဲဆိုတော့ကျွန်တော်အရှိကဒီ FS Studio Beginner Quick Start Guide မှာလဲကျွန်တော်ရှင်းပြပြီးသွားပြီ။သူကဘာတော့သူကလောက်တာလဲဆိုတော့ကျွန်တော်တို့ဒီ Channel Rack ကြောင်းကိုလည်းကျွန်တော်ရှင်းပြပြီးပါရနော် channel rack ကိုမြကြည့်ရတဲ့အောက်က video မှာတွားပြီးကြည်ပါ။နော် okay အဲ့ channel ကကျွန်တော်ဒီလာတဲ့ဒီ pattern တွေအကုန်လုံးကို playlist မှာအာကျွန်တော်စီရမယ်ပေါ့။ဥပမာကျွန်တော် key ဆိုရင်ကျွန်တော်ဒီမှာ key list တွေကိုကျွန်တော်ဒီမှာကိုကြိုက်တဲ့အနေနဲ့စီလို့ရပါဒီ playlist မှာ โอเคအဲ့ဒါဆိုရင် playlist ကိုကျွန်တော်ဆက်ပြီးရှင်းအောင် playlist မှာအရင်ဆုံးကျွန်တော်တို့ရိအခုဒီမှာဆိုရင်เนาะဒီ control ရယ် scroll wheel ရယ်ဆိုရင် control ဖိပြီး scroll wheel A ကိုလှိမ့်လိုက်မယ်ဆိုရင် scroll scroll wheel လေးကိုလှိမ့်လိုက်မယ်ဆိုရင်သူကဒီဒီ horizontal line option သူကဒီဟိုကျေသွားမယ်ဗောနော်ဒီလိုမျိုးကျွန်တော်ကြီးကိုလိုချင်တာဆွဲပြီးတော့ကြည်လိုရတယ်အဲနောက်ပြီးတော့ကျွန်တော် alter နဲ့ဆိုရင်ကျွန်တော်တို့ဒီကောင်းကိုလိုဆွဲပြီးတော့ ഓ တာ ഓ တာရဲ့ സ്കോവിയേ ဆိုရင်ကျွန်တော်ဒီလိုမျိုး記လိုရ야မယ် ഓക്കേ နောက်တစ်ခုဘယ်လိုထပ်記လိုရဟာဒီလဲဆိုတော့ကျွန်တော်အပေါ်မှာတွေ့ရနော်ဒီမှာကျွန်တော်အပေါ်မှာဒီဒီစကောဘားလေး S စကောဘားလေးနေရာလေး記လိုရတယ်နောက်ပြီးဒီဘေးဘေးကဒီမှာကျွန်တော်တို့ဒီမှာ down စကောဘားလေးနေရာလေးကျွန်တော်記လိုရတယ်ဟောနော်ကိုလိုချင်တဲ့ကို project ကိုဖွင့်ပြီးတော့အော်ဒီ be arrangement ဘိုင်းนี่ဘယ်လိုမျိုးစီးမလဲစသဖြင့်ဟိုအောက်ဆုံးဒီကို project ကយ៉ាងနေအကောင့်လေးကိုပြန်ပြီးတော့ဟောပြင်ဆင်မယ်ပေါ့စသဖြင့်記လိုရတယ်ပေါ့နော်โอเค အဲ့ဆိုရင်ကျွန်တော်တို့တွေ playlist ကပါလဲဆိုတော့ကျွန်တော်ရှင်းပြပြပါမယ် playlist ဆိုတော့ကျွန်တော်တို့တွေ channel red ဒီ playlist ဒီ piano row တွေမှာတင်ပြီးသားកောင်တွေအကုန်လုံးကိုဒီ playlist ထဲမှာ arrangement လောက်တာဗော intro လာ verse လာ chorus လာ pre chorus လာ solo လာစသဖြင့်ကျွန်တော်တို့တွေဒီတချို့မျိုးလုံး arrangement အဲလုပ်တဲ့កောင်បងเนาะအဲအဲ့ဒါကိုကျွန်တော်တို့တွေဒီ playlist လို့ခေါ်တာဗော okay အဲ့ဆိုရင် playlist မှာနောက်တခါကျွန်တော်တို့တွေဒီမှာ pattern တခုကိုကျွန်တော်ဒီမှာဗော key ဆိုရင် key တလုံးကိုကျွန်တော်ယူလိုက်မယ်ဗော โอเคအကောင်လုံးကိုကျွန်တော် control a နှိပ်ပြီးတော့အောက်ကိုဒီလို drag ဆွဲချလိုက်ပါမယ်ခဏလေးโอเคအဲကျွန်တော်ဒီမှာဒါကကိုတီးထားရဲ track ရဲဒီအချင်းအခြေကိုကျွန်တော်ဒီမှာဒီ app down arrow လေးညာနဲ့ကျွန်တော်တွေဆွဲချဲ့လို့ရတယ်ဒီမှာကြည့်เนาะโอเคဆွဲချဲ့လို့ရတယ်အခုကျွန်တော်ဥမာပေါ့ဒီမှာ key list လုံးကိုကျွန်တော်ရေးပြဒီလို track ဆွဲလို့ရတယ်ဒီမှာ true state ရှိတယ် draw 2ရှိတယ်ဒီမှာ paint 2ရှိတယ်ဒါ delete 2 mute 2 slip 2 เนาะเซเลคทีฟซ no, no, ้ําทะเพียงใช่เลยเนาะทีนี้อ่าดรอว์2อ่ะบาเลยဆိုတော okay. ့ကျွန်တော်တွေဒီမှာကြည့်ကျွန်တော်ดรอว์ဆွဲွားတယ်ဒီမှာကြည့်အတွက်ดรอว์2อ่ะကျွန်တော်တော့ดรอว์2တိတ်မကြိုက်ဘူးဗျာဘာလို့မျိုးနေနေမှာဆိုရင်တော့ຕົงလဲဆိုတော့ဥပမာပေါ့ဒီလိုနေရာမျိုးမှာကျွန်တော်ကတ်ထဲမယ်ဆိုရင်တော့ดรอว์2เนี่ยကျွန်တော်ຕົงတယ်ကျွန်တော်အများဆုံးကဒီလိုดรากဆွဲချမယ်ဆိုရင်တော့ကျွန်တော်ကဒီ paint 2เนี่ยຕົงတယ် paint 2ကဂျာတော့ဒီမှာကြည့်အကုန်ดรากဆွဲရတယ်အကုန်လုံးဒီดรากပါดรากနဲ့ဆွဲွားရတဲ့ပုံစံမျိုးဖြစ်တာပေါ့เนาะโอเคအဲဒါကတော့ကျွန်တော် delete 2ပေါ့ delete 2ဆိုတော့ဘာလဲကျွန်တော်ဒီမှာ ဒီကိုခေါ်လိုက်တယ်အကောင်ကိုကျွန်တော်မှားလိုက်မှားသွားတယ်ပေါ့နော်မှားသွားတဲ့အခါမှာကျွန်တော် delete လုပ်နေလဲဖြတ်လို့ရတယ်လို့ဟောနောက်ပြီးတော့ကျွန်တော်တို့ဒီအဲ right click နဲ့လဲဒီလိုလေးဖြတ်သွားတယ် delete လုပ်ဖြတ်သွားတော့နော် right click နဲ့လဲကျွန်တော်ဖြတ်လို့ရတယ် Okay ဒါကကြတော့ mute 2 mute 2ဆိုတော့ကိုယ်ကဒီချိန်မှာအာဒီတဏီယာလေးမှာကိုတီးထားတယ်ခဏလောက်ဒီကောင်ဖြုတ်ပြီးခဏလေးအဲဟော mute လောက်ပြီးတော့နောက်ထောင်းမယ်ပေါ့အဲ့ဆိုရင်ကျွန်တော်တွေမှာ mute လောက်တိုင်းသူကအရှောင်းလေးမိန်ွားတယ်ပေါ့နော်ဒါက อ่า ah, mute 2ถ้าเกิดว่า slide 2 slide 2ဆ sl eh, nah, um, uh, sl um, oui, ိုတော့ပါလဲဆိုတော့ကျွန်တော်ပြပြပါဘယ်အခုကျွန်တော်တစ်ခုဆွဲလိုက်မှာပေါ့ slide 2ဆိုလဲတိုင်းမှာအဲเนาะဒီမှာอ่า slick slick 2ပေါ့เนาะ slick 2ကပါလဲဆိုတော့ကျွန်တော်ဒီအကောင်လေးကိုအစိပ်ဘိုင်းနေပိုင်းဖြတ်တာပေါ့เนาะတခြားတော့ draw နေမှာလဲပါတယ်ပေါ့ဥပမာကျွန်တော်ဒီမှာကြည့်ဒီလိုအကောင်ဒီနေရာလေးပိုင်းယူမှာဆိုတော့ဒီလိုလေးဒီလိုလေးပိုင်းယူမှာဆိုတော့ဒီလိုလေးကျွန်တော်လေးပိုင်းဖြတ်လို့ရတယ်အဲ့တော့မှကျွန်တော်ဒီ ပေါ့ပေါ့ဒီရှစ်ကလောက် ਨੇ ရှစ်ကိုရှစ်ကလောက်ကိုကျွန်တော်နှိပ်လိုက်ပြီဆိုရင်ဘလိုဖြစ်သွားလဲဒီအေဗာတီကယ်အလိုက်ပါတီကယ်တောင်လိုက်မြင်းအတိုင်းသူကလော့ချပေးပြီးတော့ကျွန်တော်တို့ကိုလိုချင်တဲ့အပိုင်းအောင်ကျွန်တော်ဖြတ်လို့ရတယ်ဒီမှာကြည့်ဒါဆိုရင်เนาะဒီလိုဟိုခုနကလိုမျိုးရှစ်ကိုမနှိပ်ဘဲနဲ့ဆိုရင်ကျွန်တော်ဒီလိုလေးတခြားဆွဲနေမယ်လက်ကချောင်းရင်လည်းချောင်းသွားနိုင်တယ်ဒီလိုလေချောင်းသွားနိုင်တယ်ဒီလိုပေါ့ဒီလိုချောင်းသွားတာပေါ့နော်အခုဆိုရင်တပိုင်းတစစီ ဖြစ်သွားတဲ့အခါမျိုးကိုကအတိအကျဖြတ်တဲ့အခါမျိုး၄ဆိုရင်တော आ, ့အဘာဘလို့၃၀ကျင်းလဲဆိုတော့ကျွန်တော်တို့ဒီမှာ shift နဲ့ shift keybot က shift ကိုနှိပ်ပြီးတော့ကျွန်တော်ဒီ log ဟိုလော့ချပြီးတော့ cut လုပ်လို့ရနော်โอเคနောက်တစ်ခုကတော့ကျွန်တော်တို့တွေအာဒီဒီကောင်းလက်ကြည့်မယ်ပေါ့နော်ဒီမှာကျွန်တော်တို့တွေ nam ကိုထားလိုက်မယ်ပေါ့နော် nam ထားလိုက်ကျွန်တော်တို့ဒီမှာ truck شويه ดาတွေကအကောင်လုံး smooth ဖြစ်တယ်ဗောပြောမှာဆိုရင်ဟိုကိုကြိုက်တဲ့လောက်ကိုစီလို့ရတယ်ဒါပေမဲ့ pattern နေစီရဲ့အခါမှာဆိုရင်တော့ကျွန်တော်ကတော့အ30ကျင်းတာကအာဒီဒီ main เนပဲ30ကျင်းねပေါ့တာဒီမှာဒီမှာစွဲတဲ့အခါမှာထစ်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 လေးဆိုတော့ ဖြစ်သွားတယ်ဗောဘာလို့လဲဆိုတော့ stepping လုပ်နေတာဗောပြောမှာဆိုရင်အေ okay အဲအဲ့ဒါဒီကဒီ nan ကကြတော့ကျွန်တော်ဗေနေရာကြီးမှာအတုံးဝင်လဲဆိုတော့ဟုတ်မအောင်မှာဗော nan ကိုကျွန်တော်တို့ထားပြီးတော့ဒီမှာနော် nan ကိုထားပြီးတော့ကျွန်တော်ဒီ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  cashmere ရဲ့ cashmere ရဲ့ဒီえ one shot လေးကျွန်တော်ဒီဘက်ကိုဆွဲခြင်းနဲ့အခါမျိုးမှာကျွန်တော် nan နဲ့ဆွဲခြင်းအားဖြင့်ပို့ပြီးတော့အဆင်ပြေတယ်အဲ့လိုမဟုတ်ခွင့်နဲ့ကျွန်တော်တို့ရိခုနကအတိုင်းပဲအဲ main နဲ့ကျွန်တော်တို့ဆွဲလိုက်ပြီးဆိုရင်မရှိ တਿੱတေတည်းနဲ့ကြော်သွားအောင်အဆင်မပြေတော့ဘူးနော်။ Okay ဒါပဲကျွန်တော်တို့ဒီမှာသူ့ရဲ့အဲဒီမှာဟို timing ဟိုဘော step နေရှိတယ်14 snatch ဆိုရင်ဘယ်လိုမျိုးအဲဒါရီရစန့်ကြည့်ရင်ទីပါတယ်။ Okay ကျွန်တော်ကတော့ main နဲ့ထားပါပဲပုံပြီးအဆင်ပြေတယ်။တကယ်လို့ကိုရွှေ့ကျင်ခဲ့ရင်လေအဲဘယ်လိုရှိလဲ order key ကိုနှိပ်ပြီးတော့ကျွန်တော်တို့လည်းအဲ့လိုမျိုးရွှေ့လို့ရတယ်။ order key ကိုနှိပ်လိုက်ချင်းအားဖြင့်ခုနကကျွန်တော်တို့တွေ nan ပုံစံတိုင်းပြန်ဖြစ်သွားတယ် ဟိုနန်းပုံစံတိုင်းဖြစ်သလိုပဲအော်တာကီးနဲ့ကျွန်တော်တွေထားလိုက်မယ်ဆိုရင်ဒီကောင်ကိုကျွန်တော်တွေမိန်းမှာထားတဲ့လင်းရင်လဲထားထားပြီးတော့ကျွန်တော်အော်တာကီးနဲ့ကျွန်တော်နှိပ်ပြီးတော့ကိုလိုရှင်လို့ရွှေ့ဒရက်ဆွဲပြီးရွှေ့လို့ရတယ်เนาะအော်တာကီးကိုလွှတ်လိုက်ရင်တော့ကိုရီးယားမိန်းမှာထားရင်တော့လို့အထစ်ထစ်ကြီးဖြစ်သွားလိမ့်မယ်โอเคဒါသဘောပေါက်မယ်ထင်ပါတယ်โอเคနောက်တစ်ခုကကျွန်တော်ထပ်ရှင်းပါခါဒီမှာပေါ့အခုကျွန်တော်တို့ဒီထားတဲ့ဥမှာဒရမ်ဘာတန်လေးပေါ့နော် ဒီ trumpet dance ဒီ drum ဒီ trumpet dance လေးကို try နဲ့ snare ပေါ့เนาะအဲ့ကောင်တွေအကုန်လုံးကျွန်တော် group လုပ်တာပေါ့ကျွန်တော်ဒီ channel rep မှာတော့လာကျွန်တော် group တွေအေလို့လို့ရတယ်เนาะအော် group တွေကျွန်တော်ဒီ channel rep video မှာတွားပြီးတော့ကြည့်လို့ရပါဒီမှာ group လုပ်လိုက်လို့ပေါ့ နာမည်ပေးလိုက်တာပေါ့နော် group name transo tranpa ညာပေးလိုက်လို့ရတယ်လို့ပဲဒီ playlist မှာလည်းကျွန်တော်တို့ဒီအဲ့လိုမျိုးပေးလို့ရတယ်ဥပမာပေါ့ဒီလိုပေါ့အခုဒီဒီကောင်ကိုလိုချင်တယ်ကို group ပေးမဲ့ line ကို right ဒီ track လေးကို right click တော့ right click တော့ပြီးတော့ group about track ကိုကျွန်တော်တို့ထည့်လိုက်အချင်းအပြင်ဒီပါကြီးအောက်မှာတိုင်းအမကျွန်တော်အဲ့ down လေးကိုဒီလိုလေးဒီလိုလေးပေါ်သွားပြီဗောနော်ဒီလိုလေးကျွန်တော်ဒီအပေါ်ကကောင်က group ဖြစ်သွားတာပေါ့ဒီဘောကောင်က group ဖြစ်သွားတယ်အမကောဒီမှာ snare တွေပါလေ ဒီမှာထားမယ်ပို့ဥမ္မာပို့ထားလိုက်မယ်နောက်တဲ့ ink set မှာ ink set မှာကျွန်တော်တွေနောက်ထပ်ဒီမှာဒီកောင်នេះប៉ះថិតដែរប៉ះថិតមែនអូខេកងឡងហ្នឹងចណ្ណဒီទេយកថាហើយថាဆို dress session បို့ហ្មង transaction ចណ្ណនាមបីလိုက်មែនបို့ហ្មង auto rename clicks គេដែរបីទៅយ៉ាងដែរ auto renaming is ដែរបីទៅយ៉ាងដែរគោបាយ manual ដែរបីទៅយ៉ាងដែរអဲចណ្ណរបស់គាត់រော်ဒီမှာ tran លូចណ្ណជីလိုက်មែនអូខេ drain လို့ရေးလိုက်မယ်โอเคကျွန်တော်ဒီကောင်းကိုပိတ်လိုက်ရင်အားလုံးကဒီဒီ thread အဲထဲမှာဟို code project ကြီးရအောင်ချိလာတဲ့အခါမျိုးမှာဆိုရင်အဲ့လိုမျိုးတွေဒီအစိပ်ပိုင်းတွေခွဲပြီးတော့ကျွန်တော်တွေပေးတင်တယ်ပေါ့เนาะအမှန်တော့ drain so drain keyboard ဆို keyboard ဒီ piano ဆို piano သာသဖြင့်အဲဒီလို piano မှာတီးထားရင် line ဘော၅ line 6 line ဆိုလည်းအဲ့လိုမျိုး group လေးနဲ့ကျွန်တော်တွေပေးလို့ရတယ် code ဒီမှာအဲ app down arrow လေးကိုဖွင့်ပြီးတော့ဒီ shift file ကိုဖြိပ်ပြီးကျွန်တော်တွေကြည့်လို့ရတယ်ပေါ့เนาะโอเคအဲ့တော့ပြောချင်းဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဘာထပ်ရှိမလဲဆိုတော့ ဒါဆိုရင် automatic click ရှိမယ် midi pattern ရှိမယ်အဲเนาะ automation wave form ဆိုတာကကျွန်တော်တို့ဒီအခုဒီ wave form တစ်ခုကိုကျွန်တော်တို့ select လုပ်လိုက်မယ်ပေါ့เนาะ select လုပ်လိုက်မယ် select လုပ်ပြီးရင်ဒီမှာဒီ wave form ပြောင်းသွားကျွန်တော်တို့ဒီမှာ midi ကိုကျွန်တော် select လုပ်လိုက်ရင်တို့啊ဒီမှာအပေါ်မှာဒီမှာ midi midi pattern midi pattern click ဆိုပြီးတော့ပေါ့လိမ့်မယ်ကျွန်တော် wave form ကို select လုပ်လိုက်ရင်တို့啊 wave form ကိုပေါ့လိမ့်မယ် okay ကျွန်တော်တို့ဒီ wave form လေး click လိုက်မယ် click လိုက်မယ်ဒီအောက်ကဒီဒီ streak ဆိုတာလေးကျွန်တော်ရှင်းပြမယ်ပေါ့เนาะကျွန်တော်ဒီမှာဒီ ဒီလိုဆွဲချင်းအပြင် strack ကိုမနှိပ်ထားမှဒီလိုဆွဲချင်းအပြင်သူကအော် cut လောက်လိုက်တဲ့ပုံစံမျိုးပေါ့ကိုကဒီလောက်လောက် ठी ပဲဒီဒီ x ဆွဲနေရလောက် ठी ပဲကိုက cut လောက်မယ်ဆိုတော့ဒီကောင်ဆွဲပြီး cut လောက်လိုက်လို့ရတယ်เนาะအဲ့လိုမဟုတ်ဖယ်နေကျွန်တော်တို့ဟာဒီဒီ wave form ကိုလည်းမပြောင်းခြင်းဟူဒီ strack ကိုနှိပ်လိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားလဲဆိုတော့တွေ့ pitch ပါပြောင်းသွားတယ်ကျွန်တော်ပြအောင်เนาะဒါလေးကိုကျွန်တော်ပြန်ပြအောင်ပထမကျွန်တော် strack ကိုမလောက်ခင်ဟာကျွန်တော်လောက်တဲ့အတန်เนาะကျွန်တော်ဒီလိုလောက်လေ ကိုယ့်ဖော်ကပြတ်သွာ so, းတာပဲရှိမယ um ်က <त> ျွန်တော်ဒီ स्ट्रक ကိုနှိပ်လိုက်ချင်းဘာလို့ဖြစ်သွားမလဲဆိုတော့သူ ये पिग ပါပြောင်းသွားမှာပေါ့เนาะ पिग ကဘယ်ဘက်ကိုဒီလိုတွောင်းရင်ညံ့သွားတယ်ညာဘက်ကိုတွောင်းရင် पिग ကကျော်နေမှာเนาะโอเคအဲ့ဒါပါဒီ स्ट्रक ဆွဲဟာလေးကအလုပ်အလုပ်လုပ်ပါတယ်โอเค အဲနောက်တစ်ခုကကျွန်တော်ဒီမှာ automatic clip တွေကနောက်ထပ်ကျွန်တော်လာမဲ့ video မျိုးมาကျွန်တော်ថតပြီးတော့ရှင်းပြပေးမယ်ဒီမှာဒီ way font တွေကျွန်တော်ဘယ်လို set လို့ရတဲ့ clip နှိပ်လိုက်ပါဒီ clip နှိပ်ပြီးတော့ဒီမှာဒီဘက်ကကျွန်တော်တို့ဒီအဲဒီ fashion 2တဲ့ one sorry အဲเนาะဒီမှာဒီမှာဒီ clip နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာဒီ cross fade လေးပါကျွန်တော်လုပ်လို့ရတယ် cross fade ကိုကျွန်တော်နှိပ်လိုက်ပြီးနှိပ်ပြီးတော့ cross face ကိုလှုပ်တဲ့အခါကျရင် okay ကျွန်တော်ပြန်ပြောမယ် cross face ကသ e okay, ူကဘာလဲဆိုတော့ဒီကျွန်တော်တစ်ချိန်နေတချို့ recording ထားတဲ့ဟာလေတော့ sample တွေကအဲဒီလိုအဆုံးထွက်လေးတွေကအာဒီ ချော်ထွက်နေရမျိုးရှိရဲအဲ့အခါမျိုးမှာကျွန်တော် Crossfade ကိုသုံးလိုက်ရ Crossfade ကိုသုံးတဲ့အခါကျရင်ဒီ stress ဆိုတဲ့ဟာကို on ထားလို့မရဘူးပိတ်ထားရမယ်โอเคအဲကောင်ကိုလု့မဲ့ဒီ web font ကို dev click နှိပ်လိုက်ဒီ reverb reverb ဒီ window download ကြလာပြီဆိုရင်ကျွန်တော်ဒီမှာ crossfade ကိုကျွန်တော်နှိပ်လိုက်မယ်ဘောနော်နှိပ်လိုက်ပြီးဆိုတော့ကျွန်တော်ဒီမှာဒီကောင်လေးကိုကျွန်တော်ရွှဲလိုက်ရတယ်မာကြီး fake ပုံစံမျိုး fake ah fake in fake out ဆိုတဲ့ပုံစံမျိုးလေးဖြစ်သွားတယ်ဘောနော်ဒီလိုမျိုးအဲ့မှာနောက်ထပ် function တွေကျွန်တော်ဒီ function တွေကိုကျွန်တော်ဆက်ပြီးရှင်းပြမယ်နောက်ထပ် video ဒီမှာ smooth ဆိုရင်ဘယ်လိုမျိုးနော် smooth ဆိုရင်ဘယ်လိုမျိုး ပါဠိအဲဒီ channel ဒါဆိုရင်ဘယ်လိုမျိုးပါ냐ကျွန်တော်အကုန်လုံးကိုကျွန်တော်နောက်ထပ် video ဒီမှာကျွန်တော်ထပ်ပြီးရွှင်ပြပြေးပါမယ် wave form တွေကိုကျွန်တော်ဒီလိုမျိုးလော်လို့ရပါတယ် okay channel red ကတော့ကျွန်တော်ဒီလောက်ပါပဲအများကြီးထရီထူးသိမ့်မရှိပါဘူးဒီမှာလဲသူ့မှာရှိပါတယ်ဒီမှာအဲဒီမှာ right click ကျွန်တော်တို့ sorry playlist ကတော့ထရီထူးသိမ့်မရှိပါဘူးဒီမှာ channel red ဒုံအလိုမျိုးပဲဒီကျွန်တော်ဒီမှာအာ solo ရှိမယ်အဲ mute ရှိမယ်ပေါ့နော် okay အဲ့လိုမျိုးပါပဲ ဒီမရဒီကောင်းကိုနားထောင်မယ်ဒီကောင်းတခုလေးကျွန်တော်နားထောင်လို့ရတယ်โอเคဒီကောင်းကိုပိတ်ထားမယ်ဒီကောင်းကို right click ပြန်ထောက်လိုက်အကုန်လုံးနားထောင်လို့ရတယ်โอเคဒီကောင်းကို left click နဲ့တစ်ချက်လေးလုပ်မယ်ဆိုရင်လည်းဒီကောင်းကိုပြန်ပြီးတော့ mute ထားလို့ရတယ်ဗောနော်โอเคဒီဗီဒီယိုလေးကတော့ကျွန်တော်လောက်နေပဲပြန်ထားလိုက်မယ်အဲနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ဒီ mixer ဒီဒီအကြောင်းလေးကိုကျွန်တော် piano roll အကြောင်းလေးကိုကျွန်တော်ကျေနွန်းထပ်မပြီးရှင်းပြပေးပါမယ်။ Okay ဒီ video လေးကတကယ်ချင်းတို့အတွက်အထောက်အကူဖြစ်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို like share subscribe နေအားပေးခဲ့ကြအောင်เนาะနောက်ထပ် video တွေကိုကြည့်ခြင်းနဲ့အမြန်ဆုံးဟို update တွေကြည့်ခြင်းနဲ့ဆိုရင်เนาะဒီえ subscribe button ကခေါင်းလောင်းလေးကိုဟိုနှိပ်ထားခဲ့ဖို့မမေ့နဲ့အောင်เนาะ Okay နောက်ထပ် video မှာကျွန်တော်တို့ပြန်လဲတွေ့ကြမယ်။